ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြီးဘော့တွင်15ရက်တလ96ခု2နိုင်ဟောကြားဆုံးမတော်မူအပ်သောထိုးထွင်းသိရမှာကိုထိုးထွင်းသိပိုင်းခြားသိရမှာကိုပိုင်းခြားသိရန်တရားတော်ဘုရားသမုပ္ပါမှာလည်းအစလည်းဆုံးရလို့သုံးပါရှိတယ်လို့မှတ်ထားရမယ်ရိကံမူပါမာစာရဲ့လည်းဆုံးရလို့သုံးပါရှိတယ်လို့မှတ်ထားရမယ်။ရိကံမူပါပါရမီရှိပါလေ။အစအလည်းအဆုံးသုံးပါရှိတယ်လို့ဘုန်းကြီးတရားဓမ္မတွေကမှတ်ထားရမယ်။ကောင်းပြီတဲ့ရိကံမူပါမာစာလည်းဆုံးသုံးပါကိုသိရော။ဒီထဲမှာဘုရုကိုဖြတ်မှတာချင်းကိစ္စပြီးမလဲဆိုတော့ဆက်အင်္ဂုတ္တပါဠိတော်မှာသိသိချာချာလာနော်။ဘုရားဓမ္မတော်သူ့ကိုဆက်လဲဆုံးသုံးပါပြောရတော့မယ်ဆိုတော့ပြိဿလုံးဘာခင်းမှဖြစ်။မခင်းလို့ရှိရင်မဖြစ်ပါဘူး။သူအင်္ဂါ7ပါးနဲ့ပတ်သက်တာလေးနည်းနည်းစောင့်ပြီးနားထောင်ပေါ့လေနော်။ဒီနံပါတ်ကဘဝိဇ္ဇာဆိုတာလူတိုင်းသိနော်။ဒီနံပါတ်ကဘာပါလဲ။ဝိဇ္ဇာလို့ခန့်ထားလိုက်တော့ဟောဝိဇ္ဇာဆိုတော့ဒကာရမတို့ကသောပိရိကလာချက်ချင်းနဲ့မရှိကြဘူးဝိဇ္ဇာဆိုတော့လူတိုင်းဥစ္စာဝိဇ္ဇာဝိဇ္ဇာဝိဇ္ဇာဆိုတော့သိနေတယ်ဝိဇ္ဇာဆိုတော့တန်လေးကြားကြားနေတဲ့ဥက္ကမောင်တို့ကသိမလေးစားဘူးပေါ့ဗျာသင်္ခေတဖြင့်ဝိဇ္ဇာဆိုတာရှားမဟုတ်ပါဘူးဒကာရမတို့နိဗ္ဗာန်မမြင်တဲ့တရားလို့မှာနိဗ္ဗာန်မရောက်နိုင်တဲ့တရားလို့မှာဝိဇ္ဇာဆိုတာဘာပါလဲတလင်းနဲ့သွားပြီတလင်းနဲ့သွားပြီဓမ္မတို့ဝိဇ္ဇာကမင်းရလားမဟုတ်ပါဘူးမိဂါမရောက်နိုင်တဲ့တရားဗာတရားတဲ့ဟောဝိဇ္ဇာလေးကြောင့်ခက်နေတယ်လို့မဆိုနဲ့ဝိဇ္ဇာကြီးကြောင့်ခက်တယ်လို့ပြောပြစမ်းပါရှင်းမလားဝိဇ္ဇာလေးကြောင့်မသုံးမှနဲ့မသိမှုလေးကြောင့်ခက်နေတယ်လို့တမင်းရမျိုးဆုံးမသုံးမှနဲ့မသိမှုစရာဝိဇ္ဇာပဲမဟုတ်လားမသိမှုလေးကြောင့်ခဲနေတာလို့ကိုတက်တို့လူစုကတမင်းညမတုံးနဲ့နော်မသိမှုကဝိဇ္ဇာမဟုတ်လားနိဗ္ဗာန်မရောက်နိုင်တာပါဟုတ်သားပဲဒုက္ခအညာဏဒုက္ခသမှုတွေအညာဏဒုက္ခနိရောဓေအညာဏဒုက္ခနိရောဓကာမိနိဝိရိယရအညာဏလို့ခရကလည်းဟောသူသဘောကလည်းဒီတိုင်းဆိုတော့ဒုက္ခတွေချုပ်ရနိဗ္ဗာန်ကိုမသိမမြင်နိုင်တဲ့တရားဆိုတော့မရောက်နိုင်တဲ့တရားပဲဆိုတာဒကာရမတွေကောင်းကောင်းသဘောကျကြပါနော်အဝိဇ္ဇာဆိုတာဒကာရမတွေမသိုံပဲလားနိဗ္ဗာန်မရောက်နိုင်တဲ့တရားလားနိဗ္ဗာန်မရောက်နိုင်ပါဘူးဒါဖြင့်ဒကာရမတို့မသိမှုကလေးလားမသိမှုကြီးလားအဲ့ဒါဆိုဖြင့်လက်သက်မမွေးလိုက်ပါနဲ့လို့သတိပေးလိုက်တယ်ဒါလက်သက်မမွေးပါနဲ့မသိတာကဲဆုံးပဲဆိုတော့သမီးညာဖြင့်သိမနာဘူးပေါ့ဗျာနိဗ္ဗာန်မရောက်နိုင်တဲ့တရားဖြစ်ဖယ်လို့မှတ်ပါဝိဇ္ဇာဆိုတာပါပါလေကံကြီးတဲ့ဝိဇ္ဇာဆိုတာနိဗ္ဗာန်မရောက်နိုင်တဲ့တရားဖြစ်လို့မှတ်တာဝိဇ္ဇာပြည့်စရာပါတဲ့သင်္ခါရဆိုတာကခင်ဗျားတို့ဘုံဘွားတောင်းတလုပ်တဲ့ကုသိုလ်လဲဆိုနိုင်တာအမြဲတမ်းလောဘဒေါသမောဟတွေဆိုတဲ့အကုသိုလ်တွေရောဆင်းနိုင်တဲ့ဒီတရားကြတော့ကိုသင်္ခါရတရားဒကာဓမ္မတို့ဒီတရားနှစ်ခုပါပါတဲ့အဲခင်ဗျားတို့ကအာယုပဇံအာမထုလို့အန္တဇာဝိသင်္ခါရတော့မထဲတော့ပါဘူးကုသိုလ်နဲ့အကုသိုလ်ပါတရားတဲ့ဩကုသိုလ်နဲ့သင်္ခါရတရားဒကာဓမ္မတို့အကုသိုလ်ကသင်္ခါရဆိုတာပြုပြင်တတ်သင်္ခါရဆိုတာဘာပါလဲဘာကိုပြုပြင်တတ်တုံးလို့မေးတဲ့အခါကျတော့မှဒုက္ခကိုပြုပြင်တတ်တဲ့တရား
ချင်းကြဘာပြုပင်တတ်ဘူး။တင်္ဂရတရားဆိုတာဘာပါလိ။ဒုက္ခကိုဖြစ်အောင်လုပ်တဲ့တရားတင်္ဂရတရားငါကောင်းမြတ်ရှင်နေကြပါနဲ့ခင်ဗျားတို့။ငါရှိလို့ဘာလုပ်တတ်တဲ့တရားလဲ။ဒုက္ခကိုဖြစ်အောင်တည်ထောင်တတ်တဲ့တရားဒုက္ခဖြစ်အောင်ပြည့်ပြင်တတ်တဲ့တရားဒုက္ခကိုဖြစ်အောင်ပြုလုပ်တတ်တဲ့တရားခန့်ကြတာသူများကသင်္ကာရဟောနေတယ်ရှင်သူကဒုက္ခဖြစ်အောင်လုပ်တတ်တဲ့တရားလို့ဆိုတော့တရားသူကြီးရဲ့တရားဓမ္မတွေကလည်းတို့နာရှင်ရှင်တို့တော့ပြောတာပဲလို့ဒီလိုမဟုတ်ပါဘူးတဲ့ဘုရားတော်မူတာကိုခင်ဗျားတို့ကနှိုက်နှိုက်ချွတ်ချွတ်သူ့ဘောကိုမသိသေးလို့ဒါဒီစကားဒုက္ခဖြစ်အောင်လုပ်တတ်တဲ့တရားလို့နာမည်ပေးတာကိုပြီးပြီးရင်ကြီးလို့ဒီလိုမောင်းမိပါနဲ့နော်ဒုက္ခဖြစ်စေတဲ့နေရာမှာသူလောက်ဆန်းရည်သတ္တိရှိတာဥပါရင်ရှိကုန်မရှိဘူးသင်္ခါရဖြစ်เสียဝိညာဏဆိုတော့ပရိသေဝိညာဉ်ကိုဆိုတာဒကာရမတွေရောရေးမိပရိသေဝိညာဉ်ဆိုတော့ပရိသေနေတဲ့စိတ်ကလေးကိုလှုပ်လိုက်ပရိသေနေတဲ့ရုပ်ကလေးလှုပ်လိုက်သဘောကျပရိသေကဘာသစ္စာလဲဒါဖြင့်ဒုက္ခသစ္စာကိုသူတို့နှစ်ယောက်ပြည်ပင်ခြိုက်သူတို့ကဒုက္ခဖြစ်ရှင်းမလားသင်္ခါရသစ္စာဝိညာဏဆိုတော့ခရတဲ့ဆက်ရှိခိုးတော့ခမည်းတော်ကကုသိုလ်ရအောင်တော့မပုံတော့ပြောနေကြဘုက္ခဘုလားခရတဲ့ဆက်ရှိခိုးတော့သင်္ခါရသစ္စာဝိညာဏနဲ့ရှောင်းမြည့်ရွံ့နေတာမြတ်စွာဘုရားနှုတ်ကပတ်တော်တွေလေအင်းကိုဖြစ်စဉ်ပြောနေတယ်လို့မသိဘူးမြတ်စွာဘုရားနှုတ်ကပတ်တော်ဆိုပြီးဒီကရတရားကျင့်ဝတ်တွေ့ရလို့ရှင်မနေရဘူးဒီလိုဟောတာမဟုတ်ပါဘူးဒီကရမတွေကဒီလိုဟောတာမဟုတ်ပါဘူးဒါမင်းတို့ဒီနန်းတိုင်းမသွားကောင်းဘူးလို့ဟောတယ်ရင်းနေဘယ်လိုဟောတာပါမသွားကောင်းဘူးဟောတဲ့ဥစ္စာကငါတို့ကနှုတ်ကပါမို့ရွတ်ပြီးဒီကာလနှုတ်ပတ်တွေပဲရွတ်မှာပဲတရစဲမှာပဲခေါင်းကရွတ်ပတ်တယ်လားတရစဲတယ်လားဆိုတော့သူ့ဟာသူစစ်ဆေးတာဟောတသံမြာသူတို့ကြောင့်ဒုက္ခဖြစ်နေတယ်လို့သူ့ဟာသူစစ်ဆေးတာဘောရုပ်ကနေရှုပ်ကလေးမောမှာအင်္ဂါရလေရုပ်ဖို့လားစစ်ဆေးဖို့လားနေ့တကယ်ဓမ္မတွေကဘာလုပ်နေလဲရုပ်တော့ကိုယ်လမ်းကိုခင်းလို့ဖြစ်နေတာပေါ့ရုပ်ကြီးလားဘူဝင်ရုပ်တော့ကိုယ်တော်ကလမ်းကိုခင်းလို့မကြဘူးလားကိုယ်လမ်းကသံဃာဒီဘက်ကဒုက္ခစုတဲ့သွားမယ်မသွားဘူးလားအဲ့ဒါဘုရားကိုဘုရားသခင်ကိုရမေကြီးကဟောသူကစစ်ဆေးချတာဆိုတာမှတ်ထားရမယ်ရမလားဒီဒုက္ခသစ္စာဘယ်လိုပြန်လိုက်တာပါလဲခါလိုက်ပါတော့သင်္ခါရအနည်းဆုံးကြောင်းမထားပါတော့နော်ဒါပြန်သင်္ခါရနှစ်ခုကပြုပြန်လိုက်တာပါပါလေဝိညာဉ်ဆိုတာဘောလားဝိညာဉ်ဆိုတာဘယ်ခါဝိညာဉ်တုံးလို့မေးတော့ပရိသေစိတ်ခင်းတဲ့ပရိသေဝိညာဉ်ကိုဆိုတာပါဆိုတာပါလေပါသစ္စာဖွင့်ဒါဒီဒုက္ခဘုရုကြောင့်ရတာတုံးတရားဓမ္မတို့ရဲ့သင်္ခါရနှစ်ခုကြောင့်ရရင်းကြီးကြဒီဒုက္ခဘုရုကြောင့်ရဒါဖြင့်ဒါလူပရိသေတွေလေပါသစ္စာဒီသင်္ခါရလက်ချက်နာပရိသေတွေလည်းပါသစ္စာသင်္ခါရနှစ်ခုလက်ချက်ပဲရှင်းလားဘုရုလက်ချက်ပါလေဒဂရမတို့ပူဇော်ဇာလာပတ်တာဇာလာကျေးဇူးတင်ဇာလာသာကဲခတ်ကြပြီတော့ဘာလို့ကသူ့ပေါ်သူ့ဟာရှင်းမလားကုသလံအကုသလံဇာဟံလို့ဟောဒီပုံညာပုံညာနှစ်ခုကုသနာကုသိုလ်စွန့်ကြရဒီကုသနာကုသိုလ်ဘာလို့ကခင်ဗျားတို့အော်ဘုန်းကြီးကဟောရလိုက်တာလို့ဆိုမလားတဲ့သူကျိုးပေးမြင်ရလို့စွန့်ရမှာသူကျိုးပေးကဘာသစ္စာအဲဒုက္ခသစ္စာလုံးတဲ့တရားကိုအလုံးစုံဓမ္မတို့လက်တမှုလို့တော့မတော်ဘူးဘယ်လိုလုပ်ကြအဲဒီကုသိုလ်မျိုးနဲ့ဒီအကုသိုလ်မျိုးဇုတ်ကိုမလုပ်ပါဘူးဘာဖြစ်ရဒါကြောင့်ဘုရားကုသလံအကုသလံဇာဟံလို့နမကာရမှာမရှိဘူးဘုရားကိုယ်တော်မြတ်ရဲ့ကုသနာကုသိုလ်စွန့်ပါလိမ့်မလို့ဆိုတော့ခင်ဗျားတို့တော့ယုံကြည်ပြီယုံကြည်ရတယ်ဘုရားတပါတဲ့ဆက်ဆက်ဘယ်လိုလုပ်လိုက်တာဒါပြန်စွန့်ရတော်မလားတွေးနေပုံများလူသေးလူသေးတာ
မလို့တော့ပါဘူးတဲ့ဒီလိုအကျကြပြတဲ့ခါကျတော့ဒကာဓမ္မတွေကတမ်းရဲ့ရှိသေးလားရှိပါဘူးဇာတိပိဘယ်နဲ့ခေါ်ကြမလဲသူဇာတိပဲဗျာပရိသေဇာတိပဲပရိသေဝိညာဉ်ဆိုတော့ပရိသေဇာတိပဲဆိုတော့သဘောကျကံလေတာဖြင့်ဒီဇာတိဘယ်သူကဒီကောင်လိုက်လို့ဒီဇာတိဒုက္ခကြီးသတ်လာကြီးရနေပါလိမ့်မလဲလို့မေးရင်ဒကာဓမ္မတွေဘယ်နဲ့ဖြေကြသင်္ခါရနှစ်ခုကြောင့်ကျင်းမလားသင်္ကာရနှစ်ခုကိုသင်္ကာရဆိုတော့ဓမ္မတွေကယုံမသိရဲ့နေမှာဆိုတဲ့အတွက်ကုသိုလ်နဲ့အကုသိုလ်လို့မှတ်လိုက်။သဘောကျ။ဘာဆိုကြ။ကုသိုလ်နဲ့အကုသိုလ်ဒကာဓမ္မတွေ။ဒါပြန်ကုသိုလ်နဲ့အကုသိုလ်ဒီကားလို့ဆိုလို့ရှိရင်ဖြင့်ဘာလုပ်ပါလိမ့်မလို့မေးတော့မှဒီဘက်ကဘာသစ္စာ။ကုသိုလ်ရဲ့လည်းအဲ့ဒီဒုက္ခလေးရောက်ပြီ။အကုသိုလ်လည်းဒုက္ခရောက်ရင်တော့မဆိုးလာပါဘူး။ရှင်းမလားကုသိုလ်လေးကိုဗာပြင်းတယ်အဲ့ဒါခင်ဗျားတို့မလုတ်တဲ့တဲ့ပုဂ္ဂိုလ်လုတ်တဲ့ကုသိုလ်ရှင်းမလားဒါပဲလို့ပုဂ္ဂိုလ်ဗာရင်ဒီကုသိုလ်ဟာဟောဒါပြန်ကုသိုလ်လုတ်တဲ့ကုသိုလ်လုတ်တဲ့ဆိုညာတော့လဲအလုံးတရားဓမ္မတွေစဉ်းစားဖို့တော့ကောင်းပါလေဟုတ်ဘူးလားဘုဒ္ဓေကံကြံတဲ့ကုသိုလ်တော့ကိုယ်ဒုက္ခရောက်ကြံဖြစ်တဲ့ကုသိုလ်မျိုးမလုတ်တဲ့ကုသိုလ်ကပေါ်လားအဲ့ဒါကြောင့်ကုတုကိုတော့ခွင့်ကြီးတော့ကပုံညာပိတ်ခွေမာဝိထာလို့ခရကသိချာဟောဘုဂဝရနဲ့ပုံညာကုတုလုံးမှာဘူးမာဝိထာကြောင်းနေနဲ့ရဲရဲတင်းတင်းလုံးမဟုတ်ဘူးလားဟုတ်ပါဘူးအဲ့တော့ဒီကုတုမျိုးမဟုတ်ဘူးကရဲနေကြတာဝတ်ကျွတ်ခြင်းတဲ့ကုတုမျိုးတော့မကြောက်ရဲရဲတင်းတင်းလုံးပါရှင်းမလားဝတ်ကျွတ်ခြင်းတဲ့ကုတုတော့ဒုက္ခဒေသဖြစ်မဲ့ကုသိုလ်တော့ကုသလံကုသလံရှားဟန်လည်းတွင်သဘောကျဒါအားလုံးတဘာဓမ္မတွေမှာအခုဆရာတော်သမားကောင်းကိုလမ်းညွှန်ပြပြနေတယ်နော်တော်တော်ရည်ကြီးရလို့အောင်းမိပါဥပါရင်မနဲ့တော့နောက်ကတည်းကဓမ္မတွေကိုယ့်အကိုသိတယ်အဲ့တော့တို့ရမ်းလုံနေတဲ့ကုသိုလ်တွေပါလားဆရာတော်ပေါ်ကြရမ်းလုံနေတဲ့ကုသိုလ်တွေကဘာဒုစရာရဟာဘုရားကြောင့်ရတာတော့သင်္ကာရပါပါလေအဲကုသနာကုသိုလ်ကြောင့်တခါတော့ဒုက္ခသစ္စာကြီးလှလာကြီးရပြီးဒီကလာနေတော့တခါတော့မှဒီကရထိတ်ချလို့မှဓမ္မမမသိသေးတာကအတော်ယူဆိုးဘုရားရင်တော့အတော်ယူဆိုးထိတ်ချတယ်ဓမ္မမမသိသေးဘူးဆိုရင်ဒီလိုပဲလို့ဆိုကြအနာအရဟံံထူးတဲ့ဆိုတော့မဆိုလိုက်ဘာပဲလို့ဆိုရပါရောလို့မလို့ဒုက္ခသစ္စာကိုကိုရအမျိုးငောင်းနဲ့မှကိုယ်တော်ဘယ်ဆဲရအငါပြခြင်းကျင်ငယ်လေးနဲ့လှုပ်ပတ်ပြီးကြလာဒီထဲမှာနေခဲ့ရတယ်အသက်တောင်မရှိရအောင်အလုံးတောင်နဲ့ကြပြီးဆင်းရဲခြင်းမကဆင်းရဲတဲ့ထဲရောက်ပြီးသားတောင်မှနောက်ပရိသေတွေကိုထပ်ပြီးလိုချင်တဲ့ကုသိုလ်မျိုးလုံးမဲ့ဆိုလို့ရှိရင်ဖြင့်နှခါမိုက်တယ်ဟုတ်ပါဘူးအရင်နေဘူးတဲ့ဥစ္စာကိုမသိတာကတခါမိုက်နောက်နေကြတာကတခါမိုက်နော်အရင်နေဘူးတာမသိတာကအနောက်နေကြတာကဘယ်နှခါမိုက်ကြဒီကနှခါမိုက်ကိုမဆက်မရဘူးဆိုနောက်နှခါမိုက်ကလာဘူးမလာဘူးလားနှခါပေါင်းရေတက်နိုင်ပါအေးဒါကြောင့်ခုလိုဆရာသမားကဂျုံတဲ့အခါခင်ဗျားတို့တကယ်ကြိုးစားပါလို့ရှိတဲ့ဆရာသမားကိုအင်းဒီကုသိုလ်မျိုးရှောင်နေရဓမ္မတို့ဟုတ်လားဒုက္ခဝါမှာကြွချင်တဲ့ကုသိုလ်မျိုးကြတော့ခန္ဓာယောင်စုလို့ပြောပြောလားခန္ဓာယောင်စုကောင်းတယ်သဘောကျဒုက္ခဝါမှာကုသိုလ်တော့ရှားလိမ့်မယ်ရှားလိမ့်မယ်ဆိုတော့သဘောကျဗလားအဲ့တော့ကိုဒကာဓမ္မတို့ဝိညာဉ်သဘောကျကြပါလားဘာသစ္စာပရုဒိတော်လိုက်ဒါကြောင့်ဘုရားသခင်ကိုရမေကြီးကတန်ယုတ်ပါဠိတော်များဟောချာ ita ဘာတဲ့ဒီတရားဒီနှစ်ခုဟာရှာမီဒွန်းကြီးတစ်ခုရှိတယ်။ရှာမီဒွန်းကြီးတစ်ခု။ရှာမီရရဲ့နေတဲ့တွင်းကြီးတဲ့တွင်းကြီးနဲ့အပြည့်ရှိတယ်။အဲ့ဒီထဲမှာလာတဲ့လူကိုရှာမီဒွန်းနာမှာအာကောင်းတဲ့လူမြတ်ပဲရှိတယ်ကွာ။သူတို့နှစ်ယောက်ကိုပြောတယ်။လာတဲ့လူကိုတော့အဲ့ဒီဇာတိရှာမီဒွန်းကြီးပွေ့ချတာ။လာတဲ့လူ။အဲ့တော့ဝတ်တောင်းတယ်ကြည့်တယ်။ဒီဒီချမှာကွာ။ဒီရှာမီဒွန်းကြီးချတာ။သဘောကျကြ။ဒီလိုအားကောင်းတဲ့လူတယောက်သူတို့ကြောက်တဲ့လူကပြန်ပြီးကြတာတုံ့ပြန်နိုင်သေးရဲ့လားတဲ့မျိုးလို့ရှင်မတုံ့ပြန်ဘူးသူတော်ဘုရားနောက်အားကရ
ရှင်းမလားအဲ့တော့သူတို့ကလာတဲ့လူပေါင်းတန်လျာခရီးတယ်ခရီးကိုမပြတ်ရှင်တဲ့ပုဂ္ဂိုလ်ပေါင်းခရီးကိုမဆုံးကျင်တဲ့ပုဂ္ဂိုလ်ပေါင်းကိုဖြင့်ဒီရှားမီးတွေနဲ့ဇာတိရှားမီးတွေနဲ့ပြွေချလူလည်းဒီတဲ့ချာနတ်လည်းဒီတဲ့ချာရှင်းမလားဒုက္ခဘုရားရှားမီးတွေနဲ့မချဘူးလားသဘောပါဗလားအင်းဒီပုဂ္ဂိုလ်နှစ်ယောက်ကအားကောင်းတဲ့လူနှစ်ယောက်လို့ဖရာဟောတော်မူတာများခင်ဗျားတို့ကမယုံမကန်နဲ့လို့ဒီကြတော်ကြကြားပြီးတော့ကြားဗလားလို့မေးနောက်တော့များကြားကျင်သေးလားမကြားကျင်လို့ရှိရင်အဲ့ဒီမကြားကျင်တဲ့အပံလေးကခင်ဗျားတို့ဘယ်ခါမှမထွက်တဲ့ဘယ်ခါမှမထွက်တဲ့မကြားကျင်လို့ဆိုရတဲ့အတန်အခုသုံးတာပဲမကြားကျင်လို့ဆိုရတဲ့အတန်ဒကာရမတို့အခုသုံးတာပဲဆိုတော့ဟာဘုရားကြီးတို့လူပြစ်လာတယ်ကြားပြီးလို့ထင်ချင်းနဲ့ထင်တယ်မဟုတ်ပါဘူးတဲ့နောက်တော့မကြားကျင်လို့ဆိုတဲ့ဒါလေးတို့ဒီဘုရားပြိတိလေးကဒုက္ခသစ္စာလို့သိလို့မကြချင်ဘူးပြောတာဒီဒုက္ခသစ္စာကိုမသိဘူးရှင်းလားဒီဒုက္ခသစ္စာလေးကိုမသိဘူးတော့ဒီလိုမျိုးကအာဃာမလို့ဆိုတော့ပွေချလို့ဒီဒုက္ခသစ္စာရှားမိထွန်းတဲ့မှာအလူလဲခံနေရတယ်ဆိုတော့သဘောကျအစရစရတာပဲအဲ့ဒါမှာအဘောကတက်ကြတာကောင်းတယ်ကခိုးရမှနဲ့ဒီလိုဆရာမျိုးရဘူးလားအောက်ကမေ့ချင်းကြီးကမထိုင်ရဘူးလားကျော်တော့မျက်နှာမူပါဘူးလားအဲ့ဒါမျိုးရှိပါသေးလားဘယ်ကောင်းမှုတရောက်တဲ့ရှင်နေပါလိမ့်မလို့ငွေလိုက်တဲ့ချက်ပါဘောကောင်းရုပ်ကြီးကပြပါတော့လားဆိုတော့ဥက္ကမဘယ်နဲ့တော့မသိဘူးဘောမကြံချင်မသိဘူးဒါကမသိတော့ဘယ်သိနိုင်လဲမလို့ဒါကကိုယ့်ကိုယ်ကဒီဘုတွေ့ရပါလိမ့်စီပြီးဒီမြောက်ကိုပွေချစားမှဆိုင်ထားတပတ်ကြခုကနာကူတို့ပွေချခိုင်းတာနော်မလောက်ကြောက်ရွှေကောင်းတော့ဟုတ်ပါဘူးတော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 ်ပါဘူးကဲတချို့အခုတော့ဒီခင်ဗျားတို့နောက်ဘဝကောင်းကြရေးဆိုရဒီသားတွေဒီနည်းဒီနည်းဒီမြက်ဟုတ်လားရှေရံဝေရံနဲ့နောက်ဘဝပေါက်ဖို့လုပ်တဲ့ဥဒိဋ္ဌိရှေရံဝေရံပေါက်မပေါက်တော့ပြောတော့ခုရှမ်းမီးတွင်ရင်ကြမှာတော့ဖြင့်သိကြတယ်လို့ခေါ်လိမ့်မယ်မဟုတ်တော့ရှင်းမလားဇာတိဒီဘာသစ္စာလဲဒုက္ခသစ္စာဒုက္ခသစ္စာဆိုတော့ဒုက္ခငယ်ရောသေးရှင်းမလားအဲ့တော့ဒီကရမတို့ဒီနေ့ဟောမယ့်တရားကအဆုံးသုံးပါးကိုဟောကျင်တာပဲတို့တော့ဒါလေးချက်နေတာတရားမဟုတ်ဘူးခင်ဗျားတို့ဒီကစပြီးဘုဒ္ဓတာအကုန်ရှိပါစေတော့လို့ဟောမှာဆွမ်းလားမဟုတ်ဘူးမဟုတ်ကြမလားဟုတ်ပါဘူးကောင်းပြီဒါဖြင့်ဒီကရမတို့ဒါဖြင့်ဒီဒုက္ခဒုစ္စာဝိညာဉ်ဆိုတဲ့ဒုက္ခဒုစ္စာတွေရပြီဝိညာဏဖြစ်เสียဘာမှမဟုတ်လေနာမည်ရုပ်ပေါ်လာတယ်ဒီကရမတို့ဘာဝင်ကဘာညာများထွက်လာပါလိမ့်မယ်ကဲခပ်ပါတော့ဒုက္ခဘင်ကဒုက္ခညာဒုက္ခအကိုင်းခက်တွေဖြားဘာညာဖြားဒီရာဇာတိပိကဒုက္ခသစ္စာလို့ဆိုထားတော့သူကနေပြီးကျင်းပြီးလို့ခေါ်ရတဲ့နာယုတ်ဆိုတဲ့တရားကလည်းသူကထွက်ပါတဲ့အကိုင်းအထွက်လို့ဆိုနိုင်မဆိုနိုင်ဒါရင်သူတို့လည်းဘာသစ္စာသူလည်းဘာသစ္စာလဲအတိုင်းတွေခက်တယ်ဆိုထွက်လာပြီအသိများသိရင်တော့ဒီပင်ကသိရင်တော့ခက်တော့မှာဘာသိများသိမထင်ရဘူးသူကပြန်ကြလို့မနော်ပြန်ကြရင်ဘာပုံနဲ့ပေါ့မလဲဟောခင်ဗျားတို့ဇတ်ထုတ်ကြလေခက်လိုက်ကြဖြစ်ချင်းဘယ်ရောက်ပါဦးညမဟုတ်မကောရလေးသေးတယ်အတမခက်ဘူးလားရှင်းမလားအခုဘာသာတွေထွက်လာတော့ဓမ္မတွေပြောကြပါဦးဒုက္ခအကိုင်းခက်တွေထွက်လာအဲဒုက္ခအကိုင်းခက်တွေထွက်လာလို့ရှိရင်ဖြင့်ဒကာဓမ္မတို့ခပ်ပါသေးရဲ့သူကများသိပွင့်ပြီးလာမယ်ရှင်ဖြင့်ဒီတော့နေတော့ဒီတော့နာမိနေတဲ့ပုဂ္ဂိုလ်တွေတော့ဖြင့်အဲသူစိတ်တဲ့ပေဒီကလာအနားနဲ့လည်းသိရှားမိလို့လည်းသိဆိုတာတော့ဖြင့်သိခြင်းကတော့သိကြတော့မှာပဲဒီပင်ကသိလာတာပွင့်လာတယ်ရှားမိတော့မမြင်မိရမယ်ရှင်ပေါ့လေမျိုးကြမှာပဲဒါကိုယ်ခန္ဓာဆိုတော့ကိုယ်ခင်ရမှာပဲခင်မျိုးတာပဲသဘောကျလားဒုက္ခနာဒုက္ခနာဘာသင်ကြဒုက္ခနာဘာသစ္စာအဲဒုက္ခသစ္စာဒုက္ခဒီဒုက္ခဘောနဲ့ဟုတ်လားအဲ့ဓာရီကိုညွှန်ကြပြန်လို့ရှိရင်ဖြင့်ဘာပြောမှသင်ကြတော့များသိရမှာပဲ
မတို့ဘူးလားအဲညဘုရားဒီစားမိလို့လားဘုဗင်္ဂါဒီကိုစားမိလို့သိရတာဒီလိုကြီးသိခဲ့ရတယ်ဘုရားမြတ်စွာဘုဗင်္ဂါသိတဲ့ဒီကိုစားလို့သိခဲ့တာကြီးမှတ်ပြီးတော့ကိုယ်ကိုခင်ပြီးကိုသိကြတာဟုတ်လားဘုဂဝတ်စံဉာဏ်ကြရလားမစံဉာဏ်တော့ဓမ္မတွေခင်ဗျားတန်းတန်းနဲ့သိသွားတဲ့ခါကျတော့ဘယ်လေးပါးကိုမရောက်ဘူးလားကာယဉာဏ်ပြန်ဓမ္မတို့အတိုင်းခက်တွေကထွက်လာပြီနောက်ပါဝင်နေဖြစ်မဲ့ခင်ညတော့ဒီပင်မျိုးကဖြင့်မျိုးပြတ်မှကောက်မှာပါမင်္ဂရှိရပါနဲ့ဆိုကြခင်ဗျားတို့ကမျိုးပြတ်မှကြောက်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့ရှင်ရှင်ခွန်ဆက်မျိုးရှင်ခွန်ဆက်ဆိုတာတွေကလည်းအလုံးကြည်ကျင်းနဲ့ကြည်သဘောကျနေတာဒီပင်မျိုးကလည်းဘယ်တော့မှမကောင်းတဲ့မျိုးကိုခင်ဗျားတို့ကလည်းမျိုးပြမှာစိုးရိမ်နေတဲ့ပုံစံတွေကတော့ခက်တယ်ဟုတ်ဘူးလားသားရသမီးတွေများမထုံးကားရင်ခင်ဗျားတို့ကဘယ်လိုမျိုးဖြစ်နေကြဟမ်ပူကြတယ်ရှင်မျိုးချွေးဆက်မျိုးဆက်တွေပြတ်ပြီးသားရဖြစ်မှဖြစ်ရလေရှင်သားရုံဒုက္ခပင်နေမှုဒီဒုက္ခမျိုးတွေပြတ်သွားလို့ရှင်နောက်ဒီနေရာလူတွေရှိမှဟုတ်တာကိုပဲကျုပ်ခကြီးကနေလို့ပြောကြတယ်ပြောမယ်မပြောဘူးလားအမလေးယူလိုက်တော့ဖြစ်ချင်းပါလားဘုရားတော်ကတော့ဘယ်နဲ့ဖြစ်နေတာတော့တာမင်းညာယူလာဗျာအကြည့်ကြောင့်ယူလာလို့ဆိုတော့ပေါ်ဗလားဒီနေ့ပြောင်းရင်ပြောက်ပါမပြောက်လို့ရှင်ယူလိုက်ဆိုသတ်တော့မဟုတ်ပါဘူးဝိညာဏပြည့်စရာနာမ်လူပါနာမ်လူပါပြည့်စရာဒါကနဲ့ဆိုတော့မျက်စိနာမ်နဲ့ကောင်းလေကိုယ်စိတ်ပေါ်ဗျာဒါကတာလာနဲ့၆ပါးမလားဘယ်လိုလဲအဲဒါကဓမ္မတွေကိုင်းခဲ့ကသီးတွေလာပါဘောလားဟမ်တကုတ်မျိုးလုံးညာကိုနာရကိုနှကောင်းညာကိုလျာရကိုကိုရကိုစိတ်ညာ6မျိုးနေတယ်ဗျာတပည့်ကြားလားဘယ်မျိုးပါလဲဟာလာရနာပေါ်ဗျာ6မျိုးရှင်းမလားဘယ်မျိုးရှိအဲ့ဒါခင်ဗျားတို့မျက်စိရဲ့နားရဲ့နှကောင်းရဲ့လျာရဲ့ကိုရဲ့စိတ်ရှင်းမလားဘုန်းတော်လုံးတွေကလည်းဒကာဓမ္မတို့ကိုခင်ရောက်လာလို့မျိုးလို့ရှင်ဘယ်နဲ့လဲခင်ပါဘူးလားအင်းမျိုးလုံးနဲ့ခင်လို့ပေါ့ဗျာတခါတော့မျိုးလုံးတော့ငားရဆိုတော့ကုမှပဲမကုပဲဘူးလားကုပါဘူးဘာလို့တော့ခင်လို့တော့ခင်လို့တော့နားမျိုးလုံးနဲ့လူနဲ့ဥစားနဲ့ကွဲသွားလို့ရှင်ကိုကျိုးနေကြည့်ဘလောက်နဲ့ဆိုးတော့ကြတော့ပေါ်လားဟုတ်ပါဘူးဒါကလည်းခင်ကတော့နားလေးညတော့နှကောင်းလေးလေရလေးကိုလေးပါအဲကိုလေးရှင်လဲလိုက်ကြတယ်ဓမ္မမသိနဲ့ကိုယ်လေးသင်တိုင်းရှင်လာကြည့်တဲ့ခါကျလို့ရှင်ရှင်လေးကအော်ပြီးလာတဲ့ခါကျလို့ရှင်ဒကာဓမ္မတွေကဒီလိုပဲကမင်းကြိုက်တယ်ဆားရလို့များစွန့်ပြလိုက်တာ။ဟာရက်တော်နဲ့ခတ်ထုတ်။ဟောငါရိုက်ထုတ်။ဒါပြုတ်ခင်းနေတာ။အာကိုယ်စိတ်ကလေးလာငါစမ်းလိုက်ပြီဆိုမှပြင်အောင်ငါစိတ်ပါခင်းလို့တော့မဆိုးစိတ်ကလေးတော့ခင်းမလား။မခင်းဘူးလား။ဘယ်စိတ်ကောင်းမွေးထားတဲ့ဥစ္စာဒီကံရတာဆိုဒီကံနေလို့သိခံနေတယ်သူကဘာများထင်တယ်လို့ပါလဲအမလေးဒီစိတ်ကြီးအကြောက်ဆုံးပါလားကြာဒါကတော့ကိုယ်စိတ်ကိုခင်မခင်ခင်တယ်တဲ့ကောင်းပြီဒါဖြင့်ဒေသဒီကားလို့ရှင်ခုကကိုယ်တော့ဖြင့်မြူကြပါဗျာဒုက္ခပင်ဒုက္ခကံဒုက္ခသီးတွေစားကြမစားကြဘူးအင်းဒုက္ခတွေစားမိလို့ရှင်ပြီဒီပုဂ္ဂိုလ်ဒီကားလို့ရှင်ဒုက္ခမှာရောက်ပြီအသေးဆုံးမှသေပါမလားလို့တွေးကြတာသိလားသိကြပါဟမ်သိကြပါဦးဝင်းသိကြပါရနာကဓမ္မတွေနော်အခုစားပတ်နေကြတာဒါရီပဲမဟုတ်လားဓမ္မတွေမျက်စွန်းတော့လည်းမျက်စိဖို့ဟုတ်လားအာနားစိတွေပဲနားဖို့ဟုတ်လားအဲအခုကဘုဒ္ဓတွေဘာတွေဝေကြပြီးကြတယ်နှခေါင်းဖို့ဒီတိုင်းနေဘူးလားနေရင်ဒီလိုတွေမှာငါတော့တော့ဝယ်ကြတော့ကိုရဖို့စောင်းတဲ့နေတော့ဝယ်ကြတော့ကကိုဖို့ပန်းဝင်နေတယ်စိုက်ကြတော့ကစိတ်ရှင်လားမို့ပန်းဝင်နေတယ်စိုက်ကြတာဘာလို့လဲစိတ်ဖို့အာကမာတော့ပါဘူးအားလေးရပါမအားလို့နေတယ်ခင်ဗျားတို့ကလည်းဒီဆိုအဆုတ်ကြီးတွေမျိုးနေတယ်လို့လဲစိတ်ထဲကရောက်ကြရဲ့ဘယ်ရောက်မလို့လဲသူတို့ဒုက္ခကိုယ်ငါသာသဘောနဲ့ဒုက္ခနှိမ့်ဆက်မဲ့တရားတွေကိုခင်ဗျားတို့ဉာဏ်ကမရောက်တော့ရောက်သေးရဲ့မရောက်တာမရောက်တာခင်ဗျားတို့ဒီကဒုက္ခဒုက္ခရေသောဒုက္ခမျိုးစေဒီကဒုက္ခအကန့်ခဲ့ဒီကဒုက္ခဒီဒုက္ခဝင်ရှင်းမလားဒါတွေဒကာဓမ္မတွေကငါ့ကောင်ငါ့အလုံးနေတဲ့ဒကာဓမ္မတွေကသနာရိသိနဲ့ဒကာဓမ္မတွေကဒီ၆ခုကိုပဲတဲ့ဒက
ခါကမွန့်တင်ပြီးကြတော့ချစ်ချက်ခင်ကြနေကြတော့တာပဲဆိုရင်တော့လွဲတာဒါမျိုးကြကြလားမျိုးကြဘူးလားဗာသီးတွေမျိုးပါတယ်ဒုက္ခအစိတ်သီးတွေမျိုးတယ်ဆိုတော့ဒကာရမတို့အတော့ကနေဘုရင်ဆိုင်တာတော့ကိုဆိုင်တာဘုရင်မျိုးတော့ဘုရင်သေးမှာတော့ဒေဆုံးကြံနေကြတာကိုရင်းမိဘုရင်ဆုံးဒေဆုံးကြံနေကြပုဂ္ဂိုလ်ကိုဒေဆုံးကြံအဲဒါဒီလိုလူတွေကတရားဆောင်မှဆိုကုန်ဆွဲရမယ်အခုကရေထဲကုန်ကြတယ်လောက်တာဆွဲနေလို့ကျိုးကျိုးချတယ်ဒီကောက်တာဆွဲနေလို့ဟမ်ဒီလိုလူတွေဆောင်မှဆိုလို့ရှိရင်ဖြင်းဘယ်လိုဆွဲကြအခုကရုံးတော်မစမ်းတော့ဘူးတရားဓမ္မတွေကိုယ့်အကိုတရားကြံနေတဲ့ပုဂ္ဂိုလ်တွေသဘောကျတရားတွေခန္ဓာတွေစိတ်သိစားရမလားဒါကိုမျိုးလုံးကိုနာကိုနှကောင်းကိုကိုကိုစိတ်ဘယ်နည်းကြည့်လဲအဲ၆မျိုးကိုပြင်တကယ်ဓမ္မတွေစားလိုက်သုံးလိုက်ညိုလိုက်ဆိုတာကဖြင့်ညံ့နေခြင်းနဲ့လို့သေးလားအဲမလဲတော့ဘာစားဘာလို့ကြတာတော့မေးဒုက္ခသီးတွေမျိုးရက်သိကြတာရှင်းမလားဘာပါလဲခန္ဓာမျိုးရက်သိကြပဲရှင်းမလားအဲ့တော့ဒီသီးတွေစားလို့ခြင်းဖြင့်ဘာချိုးများပြေးလိုက်မယ်ခြင်းတော့ပြေးမယ်ဟုတ်လားအသိသိမ့်ပြီးပြေးမယ်ရှင်းလားဘုရားမောသာဝနာခင်လားအစိုးရမေးသေးရောကိုယ့်ကိုယ်ကိုခင်မေးသေးတဲ့ပုဂ္ဂိုလ်လဲသနာနဲ့သေးရတော့သနာဥပါရံကံအပေသတိမလာဘူးနဲ့သူတော်ကတောင်းရနဲ့တော့သာသမီတွေခင်မေးသေးပြန်လို့ရှင်လည်းဒီတော်ဒီ၆ခုခင်ပါပဲခင်မလို့ရှင်သနာဥပါရံကံသာတိအပေသတိပဲလားမလားဒါပဲပုဂ္ဂိုလ်တွေတုံးဆိုလို့ညိုတဲ့ပုဂ္ဂိုလ်ဝန်ရမှာရောက်ဆွေရလေနဲ့ခင်တဲ့ပုဂ္ဂိုလ်ပေါ့ဗျာဟုတ်လားဘာသမီးရခင်တာခင်ရတော့အပေါ်မှာမျက်ခင်ရတယ်ဘယ်လိုပါလဲဆွေရလေနဲ့ကိုယ့်ကိုယ်ခင်တာရောအမမျိုးမမျိုးမိကြရလားဝန်ရမှာရောက်ကြလားရှားပေါ်ရမြောက်ပေါ်ရနေရလားဝန်ရောက်ခင်ရဝန်ရောက်တယ်ဆိုတော့တရားတော်ကဆိတ်ချက်ကုန်ပြီဘယ်လိုဆိတ်ချက်ကုန်ပြီကိုယ်ဥဒဏ်ရဘာနဲ့ဖြစ်နေတယ်ဆွေရကုန်ကြီးဆိုတာဘောကြဘောရန်ဆိုလို့ရှိရင်နှုတ်ထုတ်ရသေးတယ်။ဝန်ရရောက်သွားပြီဆိုမှဖြင့်ဓမ္မတို့ပုရိသမတွေနဲ့ကပြတ်တောက်ပြီးသွားတဲ့အိပယ်မရောက်ဘူးလား။ဒါကရင်ဒါဖြင့်ဓမ္မတို့တတ္တဝရသေးတာပေါ်ရောက်တာကံကောင်းကြမတဲ့လို့ရောက်တာလားစိတ်သီးတွေစားမိမျိုးမိလို့ရောက်တာလား။ကံဟာလကားခံစားတာလား။ကံဟာလကားခံကိုကိုကိုခင်မှုတနာကနဲ့မျိုးမိလို့ဘာကြာသာမီးနဲ့ပြည့်စည်ခင်မိတနာခင်မှုတနာနဲ့မြူမိလို့ဘာဖြစ်ရကံကဘာခံကိုယ့်ကိုမြူတဲ့ကံမြူတဲ့အစိတ်တဲ့ဘာကြာဆိုးကြံရင်တော့မြူတဲ့ကံကံကိုချမတ်တာဘာကြာအဲ့ဒါတနာပြုံးတာပေါ့ငါကမြူခိုင်းတဲ့သူတို့မြူတာသူတို့ကံဆွဲချတယ်ငါအမိသာကြီးပဲဖြစ်တယ်ရှင်မြူကလားဘုရားနေတာပါလားမြူပါတော့ဘုရားမြူတာသနာမျိုးခိုင်းတဲ့ခင်ဗျားတို့မျိုးလားရှင်းမလားဘုရားမျိုးခိုင်းသနာမျိုးခိုင်းတဲ့မျိုးတော့သိရဆိုရပါတယ်ဒကာဓမ္မတွေနော်ဒီတော့ခါကြတော့ဒကာဓမ္မတွေခင်ဗျားတို့ကအမှုလုံးထုတ်ကံကောင်းကြောင်းမသိလို့ဒီလိုဖြစ်ရလေချင်းကံကောင်းကြောင်းမသိလို့ဒီလိုဖြစ်ရလေချင်းမလာဘူးလားလာပါခင်ဗျာသနာရောပြုံးမပြုံးဘူးလားဘယ်လိုများပြောလဲငါရမျိုးခိုင်းနေပြန်ငါကြောင့်သေးတာကံမဆွဲချဟုတ်လားအဲ့တော့ဘုရားငါလုပ်တာသိပါလားမှန်ပါရုံးဘူးလားကဲဘုရားကတော့ဘုရားရင်သိရင်သိတဲ့ခင်ဗျားတို့ခင်ဗျားတို့ကံကုံလို့သိခင်ကြဘောကြလားကံကဓာတ်ဘောတော့ပြီးဖြတ်လိုက်ကြတော့မှန်ပါရဲ့အမိန်ပေးတာကရှင်ရှင်ကမိန်ပေးသနာမိန်ပေးရုံးဘူးလားဘုရားမိန်ပေးသနာမိန်ပေးလို့ကံကတမဆိုတော့ကတောကငါးနာမိန်ပေးတယ်လို့ဘုရားအာဏာရှိမိန်ပေးတယ်ဘာမင်းသေးတဲ့လူကြတော့ခင်ဗျားတို့မမုန်းဘူးတတ်တဲ့လူလားမုန်းနေတော့ခေါ်ရတယ်ရှာရှာမဖြစ်ဘူးလားအဲ့ဒါဒီပုဂ္ဂိုလ်ဒီကားလို့ဆိုရင်တန်မြေဘောမှာဆွတ်ဖို့ရဘုရုသတ်ရမယ်လို့အကောင်ခဲမိသေးရဲ့ကဲသူများရှင်မိသေးရဲ့မမိတော့မနာဘူးဘယ်တော့တတ်တာဘူးတတ်တာပါလက်တယ်ရှင်းဖမ်းမိသေးရဲ့လားရင်းမိကြလားတကယ်တော့ငါတို့တွတ်တွတ်မိုက်ရှာဒီလိုမှဖော်ပြမယ်လို့မရှိလို့ရှင်းလေဆွဲပြန်တော့လေသောကံကောင်းလို့သိရတော့နောက်တော့ကံကောင်းလို့ရအောင်မှာပဲဆိုတော့အလာကံကငါတို့စီရောက်ပြန်ပြီလေဒီကူကကံပဲဒီကူကကံပဲရင်းကြီးကငါမျိုးကိုတောက်ကုန်မလားဒီဘက်ပြန်ခဲ့ပါမဟုတ်ဘူးလား
ကဲခင်ဗျားတို့ဆိုတော့ဘယ်နဲ့ရင်ဗျာဓမ္မတို့ကျွတ်လန်းလန်းလန်းကိုမြင်သေးရလားမမြင်ပါဘူးပေါ်ကြလားဟုတ်ပါအင်းတော်သေးတယ်ခင်ဗျားတို့ဒီဆရာကောင်းကောင်းနဲ့လာတွေ့လို့တော်တော်သေးတာနေမလို့ရှိရင်ဒီကောတမကောင်မှုအသက်တူတယ်သိချင်းဆိုရင်အများကြီးနဲ့သိရတယ်ကံတွေကခီတော့နောက်ဘဝကျတော့ကံကောင်းလို့မယ်မှန်ပါပါဘွာကံကောင်းလို့မယ်တဲ့အသက်ရှိတဲ့ကံလုံးတပည့်ကသက်ရှိတဲ့ကံလုံးမှာဆိုတော့ဒီနှစ်ယောက်ဒီငံပြန်ရောက်တာဒီငံပြန်ရောက်တော့သူကဒုက္ခကြီးလေးစပြီးစိုက်ကြတာစောက်ပြီဘုရားနောက်ကန်းခက်ကသမာဝနာသေးပွင့်တွေကအမျိုးမှာပဲအမျိုးဘုရားမြန်မာပြောမှဖြစ်နေတော့အာသေလို့ရှိရင်ဖြင့်ကံကောင်းနေဘူးနောက်ပြန်လုံးမှာသိချင်သေးလို့လာတယ်ရင်းပြီဘုရားဘယ်လိုကြောင့်ပါလဲဘုရားသေးရတာလည်းများပြီနောက်တော့သိချင်တဲ့ဆက်ကလည်းသူသိနိုင်ရလားအလောက်ကြည့်အောင်ခင်ဗျားတို့ဒါပြိဿမှုကလဲပုံကိုပြနေတာ။ရှင်းလား?ကျန်တာတော့ဒါပါပဲ။စကားတော့မှာလဲသွားပြီ။မလဲဘူးလား။လဲသွားပြီ။လဲသွားပြီဓမ္မတို့။တော့ဘုရားသဗ္ဗရဏဖြစ်เสียပါတဲ့။အသာ။ဟုတ်လား။အသာဆိုတာကလည်းခင်ဗျားတို့ကအမှန်မှားပါတယ်။မျိုးလုံးရှိတော့မျိုးလုံးနဲ့တွေ့။ဟုတ်လား။နာရှိတော့နှကောင်းရှိတော့ဆွေရရှိတော့ကိုရှိတော့အစိတ်တည်းရှိတော့စိတ်နဲ့စိတ်နဲ့တွေ့ရင်သေးတယ်ကျုပ်အကုန်အာမီပြောလိုက်ရှင်သေးတယ်ဆိုတော့ပါပြီမှားတာဘူးလားအကုန်အာမီပြောလိုက်ရှင်သေးတယ်တရားတော်ကဒီလိုမျိုးသုံးမှုနှုံးမှုရတာလားဘာလို့တော့ဆိုတော့ဥဒ္ဒံဆံမမပြောရလို့စိတ်ထဲမှာရှိကြလားပေါ့ဗျာဒါတရားတော်မှရေဒီတို့ကတော့မပြောရလို့ဆိုတော့ဖတ်တော့၆မျိုးကပေါ်တိုင်းမပေါ်တိုင်းမျိုးလုံးရှိမျိုးလုံးနဲ့တွေ့ရင်တို့ပြောကြပါလို့စိတ်နဲ့ရှိတော့စိတ်နဲ့တွေ့ရင်ဆိုတော့ဖတ်တာလာခြင်းမလာခြင်းမလာခြင်းတဲ့။ကောင်းကိုတွေ့ခြင်းတဲ့ပုဂ္ဂိုလ်တွေကလည်းဆိုလို့ရှိရင်တွေ့ရဆိုလို့ရှိရင်တွေ့ရင်တော့ခြင်းတဲ့အကောင်းဆိုးတော့သူရွေးတော့တွေ့ရင်မနဲ့ကောင်းဆိုးရတော့ဝေဒနာသုံးမျိုးလာမှာပဲမလာဘူးတွေ့တော့ဗာရွေးလို့ရှိအကောင်းဆုံးရအာဒါဝင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာမလာဘူးလားမလာပါဘူးဖောက်တာပြည့်စရာဝေဒနာဆိုတာဟောတယ်မဟုတ်တယ်ဟောတယ်ပါဗျာတွေ့တော့ဘာဝေးလိမ့်ရှိရအကောင်းငယ်ဆိုးရအလဆိုင်မယုံဘူးလားဘုရင်ဗန္ဓမေရွေးတယ်ဘုရားတန်တဲ့ခါကျတော့သုံးသတ်တန်ရတာပါတယ်လေးသတ်တန်ရတာပါတယ်မပါဘူးလားအဒီတိုင်းပါပဲတဲ့ဒီမှာဝေဒနာ၃မျိုးဟာသုံးသတ်တန်ထားတာပဲဆိုတော့ဗျာဒါကလူရနာရောညခင်ဗျားတို့ဖြစ်ခြင်းပေါ့ဗျာဟောတာဖြစ်เสียဝေဒနာဝေဒနာဖြစ်เสียတဏှာကြတော့ကောင်းတာချင်းကြိုက်တယ်တဏှာကရှင်းမလားအဲမကောင်းတာချင်းမကြောက်ဘူးတဲ့ဒါကကဟုတ်ပါဒါကအလောက်သွားခြင်းအလောက်သွားဆိုတော့တုံ့ဝဲမနေဘူးလားတုံ့ဝဲတာချင်းမသိဘူးတဲ့တုံ့ဝဲတယ်လေးပဲဆိုမသိဘူးဆိုတော့ဒီမှာလောဘဒေါသမဟလာတာမလာဘူးလားရှင်းမလားဘယ်နှမျိုးလာပါလဲသုံးမျိုးလာတာကဓမ္မရတိကြောတဲ့ပြိဿသမဘကဒီလောက်တပွားလည်းမပါဘူးဒီလောက်လည်းမဆုံဘူးဆိုကြပါစို့နော်အခုဆုံးမလားဘာသာပြောဆိုဝေဒနာဆိုတော့ဝေဒနာသုံးမျိုးလာတယ်ဒနာဘယ်နှမျိုးလာဟာဒနာသုံးမျိုးလာတော့အစွဲသုံးမျိုးကလားမလာဘူးလားသံဝါရံဒိဋ္ဌိဘာရံသီလဝိရိဘာရံအတ္တဝရုဘာရံဆိုတော့ဥပါရံမလာဘူးလားလာမယ်တဲ့ဒါပြန်အဲဒါဒီဘက်ကဥပါရံထားပါတော့နော်ဥပါရံဆွဲလာတဲ့ပုဂ္ဂိုလ်များကြလို့ရှင်ဖြင့်တဲ့ကံတော့လုတ်တော့မှာဥပါရံဆွဲလိုက်ရင်ဘာလုံးမထင်ဘာလုံးတော့လုံးမလို့ခင်ဗျားတို့ကြည့်သုံးနဲ့သုံးပြီးသေလို့တောင်းသေတဲ့ကံမသေးကြတယ်မမေ့နိုင်ဘူးဆိုပြီးတော်နေအမြောက်ဝင်တော်နေအမြောက်ဝင်ဘာလုံးကြဆုံးတယ်ဆိုကံလုံးသဘောကျဘာကံဝစီကံမနောကံနဲ့မလုပ်ကြဘူးလားဘာလို့တော့လို့မေးတဲ့အခါကျတော့ကံလုံးနေတာပဲကျုပ်ရင်ဒါနဲ့ကလုံးမှာပဲဟင်းသူတို့တွေနေသူတို့ဥပ္ပဆောင်နေလည်းဥမှာပဲသီလကမလာဘူးလားအင်းကုနာတော်ပြီမြားလေးပေးမှာပဲဆိုတော့အဲပဋိဒါနကံမလာဘူးလားခက်ပြောတာဆွဲလန်းလို့လုပ်တဲ့ကံမှာလားဘာကံမလေးရင်းမကြရလားမမေ့သေးဘူးကျုပ်စိတ်ထဲမမေ့သေးဘူးမလာရဘူးလားကျော်လို့ရတယ်မြင်နိုင်မြင်နိုင်မြေကလေးကလေးလာတယ်မှန်ပါဘူးလားဘယ်လို့ဖြစ်ကြတာလဲတရားတော်ကတော့ဥပပန်ကြတန်းကငိုကျင်တဲ့ဒေါသသောကမှန်ပါပါတပည့်ကြငိုကျင်တဲ့ဗာလေးလာတယ်ဒေါသသောကနေတဲ့ဒ
ဘာကြောင့်ငါပြောက်ပြောင်းလို့ကူတွေပါတယ်တဲ့ကြမလုပ်ပါဘူးဟုတ်ကဲ့ဆွဲလန်းတော့လုတ်ထားတာဟုတ်ကဲ့ဒါမှကံဖြစ်မှာဟုတ်ဘူးလားမြမညည့်ကြရတော့နေရာရှာနေရာကမတွေ့ပျောက်သွားသွားမပျောက်ဘူးလားအဲ့ဒါကြောင့်ပူဇော်ခြင်းလို့ကနင်းနေငိုခြင်းလို့ကလုတ်ထားတာဂျိမ်းမိဘူးလားဘာဖြစ်လို့လုတ်တာအော်ကူလေးတွေမြင်နေမြင်နေခင်ဗျားတွေနောက်သတိထားကြနော်။အော်ငိုကြွားလေးတွေကအသီးသီးလှုပ်ထားကြ။ငါတင်းချင်းပေါ်ပြင်းနေမှာပေါ့။သူများကြည့်ဖို့နေရဟုတ်ကဲ့။ကိုလောက်ကမပါလဲနေမှာဆိုတော့ငိုတဲ့လူတွေပါသွားအောင်လို့ခဲ့ရတာဥပဒေကရင်းမိကလား။ခင်ဗျားကမဟုတ်ဘူးဗျာ။စီတီထားကြခင်ဗျားတွေလူကမပါဘူး။ခင်ဗျားရဲ့သစ္စေကဗုဒ္ဓရဲ့ဆေကျော်ရင်းမင်းရဲ့ဒီသုံးခုနဲ့စီတီတို့ကူလို့လို့ပေါ့။ကျန်တာပါဖို့မပါဘူး။ငုတ်ထုတ်ပါ။ရင်းမိကလား။ဘုရားကခင်ဗျားတို့ဘယ်နဲ့ကြောင့်လုပ်ဖြစ်ကြကြတုံးဆိုတော့ရိမ့်ကြ။ဘာလို့ဥပါဒံကြောင့်ကံဖြစ်အောင်လို့။ငိုတဲ့ကံလေးတွေပေါ့ဗျာ။လွန်ဆက်တဲ့ကံလေးတွေ။သတိလာရင်လည်းလွန်ဆက်လွန်ဆက်ဆိုတာကိုနည်းဦးဗျာ။ဟုတ်ပါဘူး။ပါရောဒီကရမလေးရဲ့ရိမ့်ကြပါလား။အဲ့တော့အခုတောကငားလာပြီးရှိတဲ့တောင်မပါဘူး။ဟမ်။အင်းနေနေတဲ့စစ်ပြီးမှဖြစ်လာတာလေဗျာ။သဘောကျပါလား။အဲ့ဒါဥပါရံရှိလို့ဗာလို့ကြရတာဒီကံကံကောင်းတဲ့ကံဆိုးတယ်အင်းပြောပါပြီဒီပုဂ္ဂိုလ်ကံဆိုးလို့ပေါ့ဗျာဘုရားရှင်ကံဆိုးမလို့ဖြစ်ဘူးကံဆိုးလို့တဲ့အခါကျနေရှင်ပြဘယ်နဲ့တော့နဲ့ကံမဘုရားပြစ်စီကံဆိုးလို့လိုက်တာခဏငိုခြင်းနဲ့ကံသူ့ကြောင့်ခံပြီးမခွဲခြင်းတော့ဇူးတဲ့ကံရောက်ရတွေ့ခြင်းတော့လုတ်တဲ့ကံမရှိဘူးလားအဲ့ဒါသေးတဲ့လူကလည်းငါတို့ကဘုရားငါသတိမဘုရားသေးလားလို့ဘုရားလုံးမနေနဲ့နော်ကိုယ်ကရောပြီးကံနဲ့ဆင်းသွားလို့မယ်။သူကသူရရများနောက်လူကဘာဖြစ်နေနေကိုကနေပြီးဒီကလာခင်ဗျားတို့ကလည်းသတိရရှာတယ်လူများလုံးမနေနဲ့ဟုတ်။ရှင်းမလား။ခင်ဗျားတို့ကလည်းကြိတ်ကြိတ်ချင်းဆိုတော့တော့ခက်တယ်။ဇာနပုဂ္ဂိုလ်ကတို့ဘာလို့တတ်ထားခဲ့ရဘာမှသတိမရဘူးလူများဟိုကနေမျောရောနဲ့မောင်းနေနေဟုတ်။မောင်းနေလို့ရှင်ဟောရဇနာဥကနာလာဦးမယ်။အဲဒီကတော့ဒီတောင်းတော်ဓမ္မတို့တောင်းနေဆုံးနေမရသေးဘူးဆိုတော့ရှင်ဥပါရဏ်ရောကံလုံးနေဦးမှာမဟုတ်ဘူးကံကြော်ဓမ္မတို့တခြားမှမနေနဲ့နော်ငိုတာလည်းအခုတော့ကံလုံးကြပါရိယာလို့သွန်းသွက်တာအခုတော့သက်ရှိကလေးလုံးမိတာသက်ရှိကလေးလုံးပြီးတော့ကံတော့ကံကုသိုလ်ကံထားပါတယ်ကုသိုလ်ကံမင်းမဲ့လည်းဇာတိရမယ်ကံကံမဘဝဖြစ်ပြန်ဇာတိကောင်းပြီဇာတိပါသေးတာတန်ဒုက္ခသစ္စာရတဲ့ကံလို့ရှင်းမလားဘာရင်းများလို့လည်းရှိကြတယ်ဒါတော့ဥပါဒဏ်ကြောင့်ကံလို့ကံလို့ဘာသစ္စာပြန်ရလဲဒုက္ခသစ္စာပြန်ရတယ်ဆိုတော့တရားဓမ္မတွေရိပ်မိပလားဘာသာမြတ်တန်တရာရှိတဲ့ဆိုသဘောကမဆောင်များနေတရားဓမ္မတွေစံတော်ရှိတဲ့ဖြစ်ခြင်းဖြစ်ခြင်းကိစ္စပြောနေရတော့ဟမ်သဘောပါလားကဲတတိယထဲမှာမှတရားဓမ္မတို့အော်ဒါတို့ဖြစ်ရှင်ဟာဒီတိုင်းပါလားဆိုတော့ဒကာရမလေဒါကလွန်ပြီးသားနဲ့လွန်ပြီးသားဘုရားလို့မှတ်ပါနော်ဒါတို့ဘုရားနော်ဒီကောက်ဆဲဒကာရမလေဒီကဇတိဇရာမရဏတွေကအနာဂတ်ဘုရားထားရပါဗျာနော်အလဲဝဲရှိခုကတော့ဘိသုဘံဘုရားပဲထားရပါတော့ဒကာရမတွေနားလည်ပြီးသားလို့ထားပါတယ်အလဲရှိခုကဘာဆိုကြဘိသုဘံဘုရားရှင်းပြီနော်ဒါကဇတိဇရာမရဏကပါတယ်အနာဂတ်ဘဝအနာဂတ်ဘဝသတိစရာမရဏကအနာဂတ်ဘဝလို့ဥက္ကမမှတ်မိကောင်းပြီဒီရောက်တဲ့နှစ်နှစ်ကအတိတ်နော်တင်းနှစ်3 4 5 6 9 10ဒါကပြစ်စုပံဘဝဒါကဒီနေရောက်ပါထားတာအနာဂတ်ဘဝလို့မှတ်တယ်ရှင်းပြီနော်ကဲဘုရားသခင်ကိုရမေကြီးရဲ့ဒီဥစ္စာကိုဘုန်းကြီးကလမ်းခံပေးတဲ့ကာလကမရှင်းသလိုရှင်းအောင်ပြောတာဘုရားသခင်ကိုရမေကြီးယနေ့ဟောမဲ့တရားကဒီစက်ဘယ်သူဆက်တာတုံးလို့မေးဖို့လို့နော်ဒီမှာဒုက္ခခန္ဓာသာဆိုတာဒီဘက်လာပြီနော်ဒါကြီးတော့ရှိတယ်ကရှိပဲကြီးတဲ့ဥစ္စာဖះဟောတော်မူတယ်တန်လမှန်မှန်ပါပဲတဲ့ဟုတ်လားဟုတ်ပါပဲတဲ့အတိတံဧကောအန္တောတဲ့ဒါအစတစ်ခုกว่าတဲ့နော်အတိတ်ကဥစ္စာတစ်ခုဒါကလည်းအနာဂတ်ကဥစ္စာတစ်ခုဒီလိုဟာပါတော့ကုသပါကောင်းပြီကုသပါဖြင့်သဘောကျပြီဒါကအန္တအဆွန်တစ်ခုဒါကအန္တအဆွန်တစ်ခုမင်းငါရိပ္ပဒါကိုလာလိုက်မယ်တရားဓမ္မတွေအဲ့တော့ဒါကပြစ်ထုတ်ပါတပည့်ကြလားတဏှာဝိညာဉ်နာယုတ်သာဘာနာဖတ်တာဝိညာဏတဏှာဟုတ်လားဒါလေးကတဏှာထားပါလားဒီဘက်ကဥပါဒံကံ
ဒါပြစ္ဆေကံဘုရားပါလေနော်တရားဓမ္မတို့အလောကာ6ခုကပါတယ်ဒီဘက်က3ခုကအသာအင်းဒီဘက်3ခုကကောင်းပြီတဲ့အဲ့ဒါဘုရုလက်ချက်မိတည်တယ်ဆိုတဲ့ဥစ္စာအတိတံဧကောအန္တောတဲ့အတိတ်ဟာသူရဲ့အဆုံးတစ်ခုပဲတရားဓမ္မတို့အနာဂတ်ဒုတိယဧကောအန္တောတဲ့အနာဂတ်ကလည်းအဆုံးတစ်ခုပဲနော်ပြစ္ဆေကံမိတ်အလေကအလေကအစအလေထားလို့ပါတော့လေဒီထက်မှအလေတွေကမှတခါဆွတ်ဆုံးနော်အလေတွေကဆွဲဆရတော့တဏှာသိပ္ပိနေဒီတဏှာလေးကဒီအလေထဲမှာဒီတဏှာလေးကဒကာတော်မတော့သိပ္ပိနေပဲသိပ္ပိနေဆိုတာကအချုပ်ပမာရင်းလို့လားသိပ္ပိနေဆိုတာကအချုပ်ပမာအချုပ်ပမာဆိုတာအထင်အခုစက်တာတပည့်ကအထင်အခုကွဲပြားနေတာဘာလို့လဲကြည့်အဲ့ဒီဆက်တယ်လို့ပါခေါ်ကြအဲဒကာဓမ္မတို့မှတ်ပါတဲ့ဒီတဏမသေးသေးခင်ဗျားတို့ဒါနဲ့ကလည်းတဏရောက်ဆက်တာလေအတိတ်နဲ့ပြစ္ဆုတ်ပန်နဲ့ပြောဆက်တာပြစ္ဆုတ်ပန်နဲ့အနာကလည်းအနာပါပဲကဲဘယ်လိုလဲဆက်ပေးတယ်ဆိုတော့လက်တော့ပေါ်လာဒီအတိတ်နဲ့ပြစ္ဆုတ်ပန်ဆက်တာရောအနာပါပဲပြစ္ဆုတ်ပန်နဲ့အနာကဆက်တာအနာပါပဲယောဒကာဓမ္မတို့ဒီအတိတ်ခန္ဓာနဲ့ပစ္စုပန်ခန္ဓာအတိတ်ခန္ဓာကလည်းဒုက္ခသစ္စာထားပါတော့နော်ဒါလည်းဒီခန္ဓာဘက်မှာကိန်းတဲ့တရားတွေကိုအတိတ်ခန္ဓာကတော့ဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာနဲ့ပစ္စုပန်ဒုက္ခသစ္စာနဲ့ဆက်ပေးတယ်လည်းဘာလို့လဲအဲ့ဒီပစ္စုပန်တစ်ခုလုံးကဒုက္ခသစ္စာယူပါမဟုတ်လားဝိညာဉ်ယူပါမဟုတ်လားအဲ့ဒါနဲ့အနာဝခန္ဓာနဲ့ဆက်ပေးတာပေါ့ဒါနဲ့သူအချုပ်ကမားလို့ဆိုရဲမဆိုရဲဘာလဲဒါကအချုပ်ကမာဒီဘယ်လိုဆက်ပါလိမ့်မလို့ဆိုလို့ရှိရင်အတိတ်ဒုက္ခသစ္စာနဲ့ပြစ္ဆုတ်ပံဒုက္ခသစ္စာဆက်ပေးတာလေတဏ္ဍာပြစ္ဆုတ်ပံဒုက္ခသစ္စာနဲ့အနာဂတ်ဒုက္ခသစ္စာဆက်ပေးတာတဏ္ဍာရှင်းမလားကောင်းပြီဒါပြန်အနာဂတ်ဒုက္ခသစ္စာကပြစ္ဆုတ်ပံဒုက္ခသစ္စာကိုမဆက်ပေးဘူးလားမင်းဆက်ပြန်လို့ရှိရင်ဒီနေရာမှာတော့ဆက်ပါအောင်မလားဆက်ပါဆက်ပါရှင်းကြလားဒါနဲ့တဏှာအချုပ်တမန်းနဲ့တူတယ်လို့ခေါ်လိုက်ရှင်းတဏှာဘာနဲ့တူအတိတ်ခန္ဓာနဲ့ပြစ္ဆုတ်ခန္ဓာနဲ့ဆက်တာဘယ်လိုလုံးပြစ္ဆုတ်ခန္ဓာနဲ့အနာဂတ်ခန္ဓာဆက်တာဒါနဲ့တဏှာသိပ္ပိနေတယ်နော်တဏှာဒီကားလို့ဆိုရင်အချုပ်တမန်းနဲ့တူတယ်ဆိုရင်ခင်ဗျားတို့ဒီအချုပ်တမန်းမသေးသေးကာလပတ်လုံးခင်ဗျားတို့ကိုအထင်အခုဆက်တယ်လို့ဒုက္ခရင်မဆက်ပင်းသဘောပါလားသဘောပါကြပါလားဓမ္မလားဘယ်လိုမျိုးပါကြပါလိမ့်ဒုက္ခရင်ဆက်ပင်နေရှင်းရလားဒါကဒုက္ခခန္ဓာ၅ပါးနဲ့နေခဲ့တာခန္ဓာ၅ပါးတော့ပေါ်တဲ့တရားဟုတ်လားဒါကဒုက္ခခန္ဓာနဲ့ယခုပြစ္ဆုတ်ပံခန္ဓာကဒီကယခုဘဝပြိဋ္ဌာန်ရဲ့ရှားပြီးဒီကဒါပြစ္ဆုတ်ပံခန္ဓာလို့မဆုံးနိုင်ဘူးဒီခန္ဓာနှစ်ခုကိုဒီတဏှာကမပါဘူးဆိုလို့ရှိရင်ဒကာဓမ္မတို့ဘယ်မှာသာလဲပြစ္ဆုတ်ပံဒုက္ခနဲ့ဆက်မိပါဒီကြည့်လေအဝိဇ္ဇာပစ္စယသင်္ခါရဆိုကုသိုလ်သင်္ခါရအကုသိုလ်သင်္ခါရအကုသိုလ်သင်္ခါရကတဏှာရ။ဟောဒီကနေဒီဆက်လိုက်။ရှင်းပြီလား။အကုသိုလ်သင်္ခါရကဘယ်ဆက်လိုက်လဲ။ဝိညာဉ်ဆက်လိုက်။ဆရာအတိတ်ဘဝနဲ့ပစ္စုပန်ဘဝနဲ့ဘူပါလိမ့်မယ်။ဒါအကုညာပိသင်္ခါရဝင်ဆက်လိုက်။တဏှာရဆိုရင်ရှင်းပြီ။ဒီကြတော့ခါကြလို့ရှင်ပင်ဒီတဏှာနဲ့ဒီတဏှာရှိနေတဲ့ပုဂ္ဂိုလ်ဟာဒီပြိဋ္ဌိဇာတိဇရာမရဏရမရ။ရမှာပဲတဲ့ကတဏှာလောက်ခံကျွန်နေကိုဒါဒုက္ခိုင်းတာလောက်တယ်သူရှိလို့ရှိရင်ဒါတွေကဒုက္ခိုင်းတာသူရှိလို့ရှိရင်ဒါတွေကရှိပါမရှိပါဘူးအဲ့ဒါကြောင့်ဒုက္ခိုင်းတာလောက်တဲ့ဥစ္စာတွေကတော့လက်တွေကတော့သူပဲမဆုံးနိုင်ဘူးလားတဏှာကြီးတဲ့သစ္ဆုတ်ပံခန္ဓာနဲ့ယခုရထားတဲ့ခန္ဓာနဲ့အနာဂတ်ခန္ဓာနဲ့ဆက်မိအောင်လည်းမသူတို့ပါပါလားဒါဖြင့်ဒကာဓမ္မတို့ဟောဒီတဏှာကိုဒီနေ့ညဟောမယ်တရားကဒီတဏှာဒီဘုရားပြတ်လို့ရှိရင်အနာဂတ်ဘဝနဲ့ဆက်ဦးမလားဒါဖြင့်ဒီဒနာကိုတတ်တတ်ကြည့်ရဘုရားဝိနိဗ္ဗတတားတဲ့ထိုထိုဘဝတော့ကိုသူသာရင်ဖြစ်စေနေတဲ့ပဋိရှိတယ်တဲ့သဘောကျလားအဲ့ဒါကြောင့်တဲ့ဒီဒနာအကြောင်းကိုမင်းတို့ယနေ့ညကောင်းကောင်းသိပလားလို့ဘုရားကလည်းမေးတယ်ဆရာဘုန်းကြီးကလည်းမေးတယ်ဒကာဓမ္မကလည်းသိပလားသိပါပြီအတိတ်နဲ့ပြစ္ဆုတ်ပံဆက်လိုက်တယ်လေအတိတ်ဒုက္ခနဲ့ပြစ္ဆုတ်ပံဒုက္ခလေပစ္စုပန်ဒုက္ခနဲ့နာဂရုက္ခဆက်လိုက်တာနောက်ကာလသုံးပါးရှိတာပဲကာလနဲ့လူပဲရှိဆုံးမှာရှင်းပြီလားဒါကအတိတ်ကာလဒါကဒါကကာလနဲ့လူပဲရှိမခက်ဘူးလားဆုံးမှာဒီလိုပို့ပြီးတော့နော်ကာလသုံးပါးဆက်နေတယ်ဆိုတော့
这种嘛，干那种嘛，这样天天的不顾命发财，行不啦？对，这干那种嘛的嘛，就是都干的，本来未必都干的了，小比那个的皮手机啊，这干那种嘛的，老在人家旁边的，不对吧嘞？行不啦？哦，多少米大西的那土地？对都干的，别说办都干的，嘛表扬小比把么的大红油的，不对吧？这是本都搞不了现在没有啊，难道别说枪击的不管枪击的不了好比不得人的设备呢枪击的这了这人老婆干嘛的这个人嘛这个人的那里算了没说的现在大家看不算了没得你看不算了没过看来看不算了没说过去几年的话好多都搞不了东西不有你的啦当然是的了看你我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 看没有不要过去的地方我想到那时候被那个不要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 这个是我的爹爹妈都很不能够这个爹爹妈都很不能够这个是我的刚刚的时候我可能在上海我在这里你是给妈妈说妈妈说你的刚刚的那个那里的背妈妈我的后面你是给妈妈我的弟弟没有爸爸我的妈妈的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 我的有没有了不能让你可是我的背景上把全民公民的背景上把这些背景上把这些没有变化能变化把这些都没有了不要把这些没有变化都马上都没了先把它变化都没有了我们很多人没有了啥都没有了你也想你了有没有了没有了你也想你妈的好不了我们哎那么讲你的讲你的现在也是没习惯也听了嘛三名高呀什么叫的要不然就是三个人嘛三个人一个嘛你嘛真有心羡慕的不能嘛多加嘛三个人嘛三个人一个人呢好的你的经验在我下面的理解我过得很想嘛我就不想了你的意思你讲的是你的意思也懂嘛哎呀刚才来写的是你的那个爸爸比你的那什么样的亲你的你的本来你的那帮那么上你的那个人嘛的你的那不上你的跟那个本来你家的大陆的米的个水的个米的个都看看没得不得都看看西的了大部分的那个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 那不对不对这么一米几几年了那这么一个宝贝好的你比较忙我买车的话那就他现在这个米几几年的都快要没了也没有了都没收入了他现在要的买的不能你买的买的不要你的你不要你的你的小区里面小区里面都忙不也没有了那你要的话你要也有了那你怎么要的来生来你拉回来了拉回来的时候你就要上来了你回来了刚才现在干什么了别的咱们来写的地方了你这边动作的行不行你这边还得开始那你这里头看你今天的票比的干了你这一种你这边动作行不能出现那不行好不了不然我们来先干你的那位不能动不要这样了发现这边的不能加都没有不能出现啊啊三十两片怎么叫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 怎么
်ကျုပ်ကတော့ဖြစ်ရမရှိတာကျုပ်ကစားကြံတယ်ဝန်လုံးနေတာကိုကျုပ်ကကျော်ခင်ဗျားတော့စားမရှိတာရောအဲလုံးနေတာခင်ဗျားလည်းစားမရှိဘူးဘာမှလုံးတူကြီးကျုပ်ကလားကိုလိုက်နာတော့ဒီလိုလုံးနေတာကိုကျုပ်ကလားဘယ်တော့ဖြစ်နေတော့လုံးနေတယ်လုံးနေရပဲလုံးနေဆိုပြိတိတွေပြီးတော့ပါတော့ဩနာသေးသူပြီးတော့ပါတော့ပြိတိတွေပြီးတော့ဩနာသေးနာပြီးတော့ပြိတိတွေပြီးပါလားဒီပြိတိတွေဒီနေရာတွေနေတာဟိုဘက်ရောက်ရွှေ့သွားဒီဘက်ရွှေ့သွားဘယ်နဲ့ကန်ဆောက်ပါတယ်ဩနာသေးကတော့ဒီနေရာတွေနေရတာမရောက်တော့ကျနောက်ဩနာသေးလူဩနာသေးပြိဿဩနာသေးမြောက်ရောလားဟုတ်အစားခဏလို့ရှာကြရှာတော့ပြောတပတ်ကဲယနေ့တော့ပြန်စားတော့တွေ့ပြီဒီကဓမ္မတွေသူလုံးလုံးလေးများသူကကြီးပဲကျင်းနေတယ်ဘုရားကဏနာဒိတ်ကဏနာနဲ့ဆက်ဆံလုံးပလိုက်တာဆက်နာဒါအချက်သွားလို့ဆိုလိုက်ပါရှင်းလားအဲဘုရားကဏနာနဲ့ကအနာဝခဏနာနဲ့လုံးပလိုက်တာဆက်နာဒါကအနာဝခဏနာကပြိဿုပံဖြစ်ပြီးဒီကကအနာဝခဏနာကဒိတ်ဖြစ်ပြီးပြိဿုပံခဏနာနဲ့လုံးမှာဘယ်လိုလုံးဆက်နာအဲဘုရားကဏနာနောက်လာမှအနာဝခဏနာနဲ့ဆက်နာနော်ဒီသိသိကြားနေပါဘောလားဘာကွာနေတော့ဒီလိုကြီးကသူကြီးဆိုင်နေကြတာဟုတ်သူကြီးဆိုင်နေတော့ဘာပဲကြီးပေါ့ဒုက္ခပဲကြီးပေါ့တယ်ဆိုကြပါတဏှာသမှုရိယသစ္စာသူကြောင့်ပေါက်တာတွေကရုံးနေကြလားအဲ့တော့ဘာရမလဲဒီမျိုးပြုတ်ပြီးစစ်တော့ပါပြန်ဒုက္ခလက်ဆက်တတ်တော့မှမဟုတ်ဘူးဆိုတာရှင်းမလားဒါဖြင့်ဘုရားခင်ကုရမေကြီးကွာနဲ့ဒီလိုလုပ်ပါတဲ့မင်းတို့ဟာကျောင်းဆက်ဆံတွေ့ရတော့အလုံးကြီးတော့မနေပါနဲ့တော့ဟုတ်လားဒါမြင်တဲ့ပုဂ္ဂိုလ်ပြောလို့နော်ကိုယ်ကူတော့ဒါရမလည်းကိုယ်ကူလုံးနေတယ်များသိကြတယ်မသိဘူးနော်အခုရောက်တာအသက်ဆံမှန်တယ်ဟိုကကြီးကအခုရောက်တာပါနင်နောက်ရောက်ပြန်တော့ဘယ်လုံးတာကမကအခုကူတော့အသက်ကြီးပဲကံကောင်းချမ်းသိလို့ကျိုးပေးလာလို့တော်တော်လေးရတော်တော်လေးရလုံးနေတယ်ကြီးတော်တော်လေးရလုံးနေတာလားရုံးမလားဘာလို့တော်တော်လေးရလဲဟုတ်ပါလုံးနေပါတော့ကိုမသိတော့တော်တော်လေးရဗျာတော်တော်လေးဆိုရောက်လာပါရဲ့ဒီလုံးကြီးကဘာလို့မှသုံးရှိဘူးဆိုတော့သိသေးရဲ့မသိပါဘူးမသိလို့ပြင်ကိုကအရတော်လေးဆိုဖြစ်လုံးနေရတာကိုတော်လေးဆိုသဘောကျလားကောင်းပြီဒီကဓမ္မတို့ဖြစ်နေကြတယ်ခင်ဗျားတို့သင်္ကိုချက်ဆိုတာမြင်မိကြရလားဟိုသင်္ကိုချက်ဆိုတာတရားမဟုတ်ပါဘူးဒီကဓမ္မတို့သင်္ကိုကြည့်လိုက်တော့ခိုးတော့ကောင်းပြပါပဲဟိုမဟုတ်ဘူးစီချက်သိပေါ့သူကဒီခိုးလာမယ်ဆိုလို့ရှိရင်လုံးပလိုက်ခိုးလာလို့ရှိရင်ကောင်းကောင်းပြီးအောင်လုံးလိုက်ခိုးကြီးဖြစ်လာရလာလို့ရှိရင်လည်းသူကလုံးပလိုက်တာသူလုံးပလိုက်တယ်သူကအန္တရာယ်ကင်းသူအကြီးကြီးတွေတစ်ချက်တစ်ချက်ကိုနေရမှာမဟုတ်လည်းမကွဲလို့ရှိတယ်အဲ့ဒါကြီးတွေဆိုတော့ရှားရတယ်ပေါ့မကိုင်းဘူးအကြီးကအကူပတ်တယ်တပည့်ကြရမှာငါအကြီးတွေကထပ်နေတယ်သူကြီးတွေလည်းချွန်နေတယ်ဆိုတော့ဘယ်ကောင်ကဲလို့သူရသေးတယ်သူကလုံးရတယ်နဲ့ကျင်းနေတယ်ဘာလို့လုံးရတယ်အန္တရာယ်ကင်းတယ်ဘယ်လိုလဲဒီကရမတွေကဘယ်နဲ့ပြည့်လောရအင်္ဂရကင်းကိုကြားပြတာ။အင်္ဂရိလုံးထွင်းနေရတာကိုတခါတော့အင်္ဂရကင်းလို့အောင်းမြင်နေတာ။ဘုရားအင်္ဂရကင်းလို့မလို့ရအင်္ဂရကင်းတဲ့တစ်ခုပါရတာ။ဟုတ်။ဒါသူတင်းမြေရစိတ်ပေါက်နေတာဘုန်းကြီးတွေကဓမ္မတွေက။ဟုတ်ကလား။လုံးနေလို့ရှိရင်ခွဲရမကိုက်ဆံမှုသူ့ကို။ကြောက်တဲ့ကော။အလူတွေတခါတော့သူ့လုံးနေလို့ရှိရင်ချဲနဲ့ကံဖြစ်လို့လုံးမမှားတာပဲ။ကဲသူအင်္ဂရကင်းမနေဘူးလား။ဒီနေ့တော့ဓမ္မတွေကရောက်လာတဲ့ဘုရားမှာအော်ကံကောင်းကြောင်းတည်းမိတော်တော်သေးရဲ့ရှိပြီလုံးနေတာနဲ့အန္တရာယ်ကင်းတယ်ပြောရတာရိမ့်နေကြလားဘာပြောနေကြတာလုံးတော့အန္တရာယ်ကင်းတယ်ပြောတာနော်လုံးတာတော့ဘာဖြစ်ရတာဒါပြန်ကြရမလို့ဖရာဟောရကမင်းတို့ဘာလဲအဘိညာအဘိဓာနေရအဘိညာအဘိဓာနာတော့အဘိဓာနာပြီးထိုးရင်းသိဖို့ရထိုးရင်းသိကြစမ်းပါဦးပိုင်းခြားသိဖို့ရပိုင်းခြားသိကြစမ်းပါဦးဟောလာပြီထိုးရင်းသိဖို့ရပိုင်းခြားသေးဘူးရပိုင်းခြားသေးပါဦးနဲ့မင်းတို့ကလုံးတုံးကြီးဖြစ်နေတယ်ရှင်းမလားဘုရားဓမ္မတွေဘာညာဖြစ်လုံးနေတာတော့ကိုယ်လုံးမကုန်သေးဘူးဗျာဆက်လိုက်တယ်ဖြစ်ချင်းကဘုလုံးကိုသိရတာဘုလုံးကုန်သေးတဲ့ခါကျလို့ရှင်ကိုဒီကားလို့ရှင်ဖြင့်ဒီလုံးလုံးနဲ့ပဲသူကနေရတာချိုးကြမကြဘူးလားတင်းကိုကြလုံးကတော့အန္တရာယ်ကင်းတယ်မှတ်မှတ်ဘူးလားအဲငါတို့ကလုံးနေရလို့ရှင်အန္တရာယ်ကနေရတော်လေးကဒီလိုပြောကြားဥက္ကမကြီးရဲ့ရင်းမိကလားတော့ပြောရဲသုတိနဲ့ပြိတ္တိတွေဘုရားရင်းနဲ့သုတိပြန်လုံးတာမလုံးဘူးလားပြိတ္တိတွေပြီးပါလားသုတိပြီးပါလားပြိတ္တိတွေပြီးပါလားဘာလို့ကြတာတော့အဲ့ဒါကိုသိဘူးလားအဲ့ဒါအဲ့
သိအောင်လုပ်ကြစမ်းပါဦးလားဘိညေယပြိဇာနာအပြိဇာနာဒီပရိညေယပြိဇာနာတိထိုးရင်သူကိုရထိုးရင်ပြိဇာမှာကွဟုတ်လားပိုင်းခြားသူကိုရကိုအဲ့ဒီကဲတော့ထိုးရင်သူကိုရထိုးရင်ပြိပိုင်းခြားသူကိုရပိုင်းခြားသိခဲ့လို့ရှိရင်ယခုကနိဗ္ဗာန်ရမယ်လို့ငါသေးချာဟောတယ်ဒကာရမတို့သဘောကြလားထိုးရင်သူကိုရထိုးရင်ပြိရပိုင်းခြားသူကိုရအဲ့ဒါငါခုသိလို့ရှိရင်ဒီဘုရားနိဗ္ဗာန်ရပါတယ်လို့ရန်ဥပါရီတော်မှာကိုရော်တိုင်းတခါတော့အန္တတုံမှာဒေရှာဟောတယ်။သဘောကြလား။ဒါကြောင့်ဒီဘာသာမှာထိုးထွင်းသူကဘာလို့လဲ။ပိုင်းခြားသူကအိကောတော်သိရင်ဘာဖြစ်လဲ။နောက်ဝါလည်းဒီဘွားလား။ဒီဘွားကောင်းပြီဒါဖြင့်ထိုးထွင်းသူကထိုးထွင်းသိရမယ်။ပိုင်းခြားသူကပိုင်းခြားသိရမယ်ဆိုတာဖြင့်သဘောကြလား။အဲဒါဘုံကြီးရဲ့ပြိဿာနဲ့ဗရိညေရဲ့ပြိဿာနဲ့တော့ဒီလိုရုံနဲ့ဒုက္ခကအန္တကရောဟောတိဒုက္ခတော့သေးချာဆုံးတော့မဟေတဲ့အခုပြောတဲ့နှစ်ခုကိုနားလည်လို့ချင်းထိုးရင်ကြရမှာဟုတ်ဘိုင်းချာကြရမှာအဲဒီအသိနှစ်ခုကသိရရှိကြအခုတော့ခွန်ကြီးဟောလာတဲ့အတွက်ဩထိုးရင်တော့ပြန်သိပါပြီဘိုင်းချာပြီးကြံနေတယ်ထိုးရင်တော့သိပြီဩအလုံးကြီးပါလားဘုရားချက်ပေးလို့ပါလေဩတဏှာချက်ပေးနေလို့တဏှာမဆင်းဒီလုံးမဟုတ်ဘူးဒီလိုလုံးစရာကြောင်းကြည့်ဘူးမစနာဘူးလားတဏှာချက်ပေးလို့ရှိရင်လုံးရလုံးမရှိဘူးဆိုတာဘာကြွအခုလုံးနေကြတာဘာကြွလဲအန်တော်ပြီခင်ဗျားတို့ဒီဆက်တော်တော်နေရာကြတော်ပြီဩသူတန်ကြအတော်ပြင်းနေပါလားဘာကြွလဲကျုပ်တို့ကြက်ကလေးတို့နေရတာဒီအလုံးနဲ့ခေါင်းမှာဖြစ်ရတာပဲခြေကမဆန်တာတောင်မှန်လုံးမဆန်တာဘလို့မရှင်းကြဘူးမရှင်းကြဘူးလားအဲ့ဒီကောင်ကခင်ဗျားတို့တန်ရလုံးနေရတဲ့အခါဆမ်းမကွေးတာကိုမပါဘူးလုံးနေတာတဘကွဘာလို့ဘယ်လိုညီခဲ့ရတူတူပြောလို့ပါတယ်ကျင်းနေနေခဲ့ရတယ်ရင်းနေပါလားတော်ငန်းနေခဲ့ရဘာလို့လုံးနေခဲ့နေခဲ့ရတာကိုလုံးနေခဲ့နေခဲ့ရတာဒီဟာဘာမှရေးဘာနေနေခဲ့ရအချိုးကိုင်းကဆန်းလာရတာအတန်းလေးကတော့နှုတ်သေးလို့လည်းကိုင်းလေးကဆန်းလာရအဲ့ဒါကိုမင်းရင်းနေတယ်တင်းဖို့ဖို့လာလားဗျာမဆိုးဘူးလားအဲ့တော့အခုတော့ဖြင့်အင်းနေကြပြီလုံးထားတာတနာပဲတောင်းပြီမင်းပြလို့ရလို့ရှိရင်တော့ဖြင့်မင်းမရှိလို့ရှိရင်တို့လုံးကြမရှိဘူးပေါ်ဘူးကသူရှိရင်ဘယ်နဲ့တော့လုံးကြမရှိတော့ဘူးဆိုတော့ဒကာရမတို့အခုတော့ဖြင့်ဆန်းလုံးကြမရှိဘူးဆိုလို့ရှိရင်ဖြင့်တို့တွေကလည်းဆိုလို့ရှိရင်ဖြင့်တော်နေကြပြီနမောအလုံးဆိုရင်ဖြင့်လိမ့်နေမှာမနိုင်ဘူးအရင်ကတော့ရင်းနေရသေးလားအဲသုတိပရိသေဟိုလိုက်နားလိုက်သေးလိုက်ဟိုလိုက်နားလိုက်သေးလိုက်ဒါပြန်ပါလေဆရာရှိသေးတယ်။တပည့်ကြ။အဲ့ဒါကိုပြည့်စင်ဆရာမှတ်မိလား။အဲ့ဒါကဲဆိုသီးတော့အဖေကြီးရဲ့ပြိဿာနာတိတဲ့ထိုးရင်းပြရမှာထိုးရင်းသိလားလေ။ဆိုတော့ပရိကြီးရဲ့ပြိဿာနာတိပိုင်းခြားသိကိုရမယ်ကျန်သေးတယ်။သူကထိုးရင်းသိပဲရှိသေးတယ်နော်။ပိုင်းခြားသိကတော့ဘုရားကဒါပေမဲ့မြတ်ရှင်မှာပိုင်းခြားသိခေါ်ရမယ်။